အမျိုးဆုံး 4th generation K-pop idol များမင်္ဂလာပါပရိသတ်ကြီးကျမတို့ရဲ့ Cele Insider Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေပရိသတ်များရှင်အခုတစ်ခေါက်မှပြောပြပေးသွားချင်တာကတော့အခုလက်ရှိ K-pop entertainment အသီးသီးကနေပြီးတော့ debut လုပ်လိုက်တဲ့ 4th generation K-pop idol ရဲ့အကြောင်းပဲဖြစ်ပါတယ်လက်ရှိ Korea နိုင်ငံရဲ့အနုပညာရှင်တွေနဲ့ K-pop group တွေ idol တွေဟာဆိုရင်တကမ္ဘာလုံးကို viral ဖြစ်နေစေတာလည်းဖြစ်ပါတယ်ရှင် တချင် K-pop idol group တွေဖြစ်ကြတဲ့ Blackpink, BTS နဲ့ Twist လိုမျိုး K-pop group တွေအပါအဝင်တခြားသော group တွေဟာဆိုရင်လည်းကမ္ဘာတစ်ဝန်းလုံးမှာရှေးဘက်အစားဆုံးအနုပညာရှင်တွေဖြစ်လာခဲ့ကြပါတယ်။သူတို့လိုမျိုး idol တွေကိုမွေးထုတ်ပေးနေတဲ့ entertainment တွေကလည်းအရေးချင်းပြည့်မီတဲ့တက်တက်ဆ idol member တွေနဲ့အတူ 4th generation group တွေကိုတက်ပြုတ်လောက်လာကြပါတယ်။ဒါကြောင့်ဒီကနေ့လက်ရှိ K-pop လောကမှာဆိုရင်တော့ 4th generation K-pop idol တွေကအထစ်ဖြစ်လာပါတယ်။ ဒီထဲမှာအအောင်မြင်ဆုံး idol တွေကိုတင်ဆက်ပေးသွားကြပါမယ်ရှင် နံပါတ် 1 IV ဝန်ရောင်ပရိသတ်ကြီးဂျန်ဝန်ရောင်ရဲ့လွှမ်းမိုးကြော်ကြမှုအထူးသဖြင့် fashion နဲ့ပတ်သက်ပြီးတော့အမြင်ရှိမှုတွေကြောင့် IV ကလှည့်မြန်စွာပဲအမြင်မှုရရှိခဲ့ပါတယ်သူမရဲ့ကိုလုံးကိုယ်တွေက 1.70 မီတာ ကျော်မြင့်တာကြောင့်ဂျန်ဝန်ရောင်က brand များစွာကိုဖန်ဆားနိုင်ခဲ့တာလည်းဖြစ်ပါတယ်ဂျန်ဝန်ရောင်က inaccessory brand နဲ့လည်းအတူလက်တွဲလုပ်လျက်ရှိပါတယ် Ice One မှာပွဲဥထွက်ပြီးတော့နှစ်လအကြာမှာတော့ဂျန်ဝန်ယောင်ကဒီရာနဲ့သူမရဲ့ပထမဆုံးမဂဇင်းတက်ပုံကိုရိုက်ကူးခဲ့ပါတယ်။အဲ့ဒီနောက် 2022ခုနှစ်အစောပိုင်းမှာတော့IV နဲ့အတူပွဲဥထွက်ခဲ့ပြီးတော့သူမကမြူမြူမကိုရီးယားအမတ်တစိတ်အတွက်အမ်ဘက်စတာဖြစ်တဲ့ရွေးချယ်ခံခဲ့ရပါတယ်။အဲ့ဒီနှစ်မှာပဲဝန်ယောင်ကInaccessory, ကောအဝိဇာအမတ်တစိတ်ဖြစ်တဲ့ကော့စပါနဲ့လက်ဝဲစေတနာအမတ်တစိတ်ချမှတ်တုံးနဲ့စားထုတ်ထုတ်ခဲ့ရပါတယ်။ဂျန်ဝန်ယောင်ကတော့စင်ကန်ပစ္စည်းအမတ်တစိတ်များစွာရဲ့အမ်ဘက်စတာဖြစ်တဲ့သူမရဲ့ခရီးရအစောပိုင်းမှာရွေးချယ်ခံခဲ့ရပါတယ်။ဂျန်ဝန်ယောင်ကတော့စင်ကန်ပစ္စည်းအမတ်တစိတ်များစွာရဲ့အမ်ဘက်စတာဖြစ်တဲ့သူမရဲ့ခရီးရအစောပိုင်းမှာရွေးချယ်ခံခဲ့ရပါတယ်။နံပါတ် 2
ISO Apwegani, former member Dia Pibio, Leshi Maro, Lessera Fin Apwema, Leshi Bawin Lushani Zepide, Kepo Ide to Wepipare, Sakura Hasuino, Dangurian Nenge, Tiki Mumiasago Yashitare, Taban Lumu Ide to Wepipare, Tumahasuine, Pro to Porte Mabawin Kere, Trainee to Wepipare, Aina Nanila Ajamaro, ISO Apwego Winabio, Akuleshima, Lessera Fin Apwe to Pilakira Lepipare, Nabado, Ryuji, Izzy, YGA, Sabi Bet Sisima Bowen Birena, Isine Bo Tamaro, Ryu Jinga, Takin Sagama, Tilsa Dopine, Bowen Tilsa Kejango, Neba Wasaikani Bio, Yaja Kebare, Dabima, PDS, Highlight Rea and Wimale, the Jay Bowen Kebare, Elo, Ishishi, Demuini Dama, Dumaya Ishingo, Yada Boda, Amyotami, I dare a queen to cook Pila Kebare, DC Singani de Saint, Dumaga, Jishu Turi and Nalonago Dama Gabine, YG Okata Pide, Jamian Saguba, Sesson Nankerelu Suamaba. Ryu Jina, JYB training of Wusoino, YT Entertainment at the City of Pilu Jango, Puya Kedira Lepia Barishi. Hokiba, Brother Diku, who be Bia at Dialigu, Tissue Pedre, Jesu to wear Dishi Barishi. Alome, Tayapio Shinepualigu, by Saint Nazabasishi.